အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile မှာတွေ့မြင်ရမယ်မြေပုံအသစ်တဲကုန်နဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာလက်ရှိအချိန်မှာကျွန်တော်ဒီမြေပုံကိုကြည့်မယ်ဆိုရင်တော့ PUBG PC Version Beta Stage မှာကျွန်တော်တွေ့မြင်နေရပြီဖြစ်ပါတယ်ဒီလ9ရက်နေ့မှာ PUBG PC မှာလည်းကျွန်တော်ထွက်ရှိလာမှာပဲဖြစ်ပါတယ်ဗျာဒီလိုပုံစံကျွန်တော် PUBG PC Version နဲ့ပတ်သက်ပြီးမှတော့ကျွန်တော်ဗီဒီယိုတင်တာဒါပထမအဦးဆုံးအချိန်ဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်း PUBG PC Version မစော့ဖြစ်ပါဘူးဗျာတခါမှလည်းကျွန်တော်မစော့ဘူးပါဘူးဒါပေမဲ့လည်းတကယ်ချင်းအားလုံးပဲသိရတဲ့အတိုင်း PUBG ကျွန်တော် PC version မှာထွက်လာတဲ့တကယ် main feature တွေကိုကြည့်မယ်ဆိုရင်တော့တစ်ချိန်မဟုတ်တစ်ချိန်တော့ PUBG mobile version မှာလည်းတွေ့မြင်ရမှာဖြစ်ပါတယ်ဗျပထမအဦးဆုံးရေ PUBG ကျွန်တော်ဒီရဲ့ Chinese version မှာတွေ့မြင်ရပါလိမ့်မယ်နောက်တစ်ခုက global looky ရာတော့အဲ့လိုအစားရှိသဖြင့်ပေါ့ဗျနောက်ကျရင်တော့ဒီရဲ့ main feature တွေကို PUBG mobile version နေမှာလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျဒီလိုမှကျွန်တော်ဒီရဲ့တဲကူမြေပုံအသစ်မှာကြည့်မယ်ဆိုရင်တော့တော်တော်လေးကိုကျွန်တော်စိတ်ဝင်စားစရာကောင်းတဲ့ feature တွေရှိပါတယ်ဘလို့ feature တွေလဲဒါလေးနဲ့ပတ်သက်ပြီးမှကျွန်တော်ဒီ video မှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျဒါကြောင့်ကျွန်တော် video လေးကိုအစားဆုံးရှိဖို့တိုက်တွန်းလိုပါတယ်ဗျကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျ Impressive Okay ဒါဆိုကျွန်တော်ပထမအဦးဆုံးအနေနဲ့ဒီရဲ့တဲကိုမြေပုံနဲ့ပတ်သက်ပြီးမှာပေါ့ဗျာပုံမှန် feature တွေကိုတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာဒီရဲ့တဲကိုမြေပုံကိုကြည့်မယ်ဆိုရင်တော့ Erangel လို့ Mirror Mount လို့ပုံစံဒီမှာကျွန်တော်မြေပုံကြီးကြီးပဲဖြစ်ပါတယ် 8x8km မြေပုံပဲဖြစ်ပါတယ်ဗျာသူရဲ့ကျွန်တော် look ကိုကြည့်မယ်ဆိုရင်တော့ဒီမှာကျွန်တော် Erangel လို့ Livic လို့နှစ်ခုရောထားတဲ့ပုံစံကိုတွေ့မြင်ရမှာဖြစ်ပါတယ်မြေပုံကတော့ကျွန်တော်တော်တော်လေးကိုလာပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့သူ့မှာပေါ့ဗျာဒီလို mind တိုက်တာတွေပါတယ်မရှိပါဘူးလုံးဝကိုကျွန်တော် clean way ဆိုတော့ရာသီဥတုလုံးဝအကောင်းမှုဆုံးရာသီဥတုကိုတွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခုစိတ်ဝင်စားစရာကောင်းတာသူ့မှာကျွန်တော် red zone မရှိပါဘူးဗျာဒီလိုမှကျွန်တော်ပုံမှန်အတိုင်းဆိုရင်တော့ဒီမှာမြေပုံနေမှာပေါ့ဗျာ red zone ကိုတွေ့မြင်ရတာဖြစ်ပါတယ်ဒါပေမဲ့သူ့မှာကြည့်မယ်ဆိုရင် red zone နေပါတယ်ကျွန်တော်ဘာမှမရှိပါဘူးဗျာနောက်တစ်ခုက pc version မှာကြည့်မယ်ဆိုရင်တော့ solo နဲ့ squad ကျွန်တော် tpp fpp solo ရတာဖြစ်ပါတယ်ဒီမှာကျွန်တော် duo တော့ solo မရပါဘူးဗျာဒါပေမဲ့ mobile version မှာထွက်ရှိရတဲ့အချိန်ဆိုရင်တော့တေးကြပါတယ်ကျွန်တော် duo ပေါ့ဗျာ solo duo squad tpp fpp solo ရမှာဆိုတော့တေးကြပါတယ်ဗျာဒါတော့သူရဲ့ကျွန်တော်ပုံမှန် feature တွေဖြစ်ပါတယ်နောက်တစ်ခုစိတ်ဝင်စားစရာကောင်းတာကတော့ဒီရဲ့တဲကိုမြေပုံနဲ့ပတ်သက်ပြီးဒီရဲ့ကျွန်တော်တဲကိုမြေပုံမှာပဲတွေ့မြင်ရမယ် exclusive feature တွေကိုတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာ okay ဒါဆိုကျွန်တော်ပထမအဦးဆုံး feature ကိုကြည့်မယ်ဆိုရင်တော့ comeback vr feature တွေဖြစ်ပါတယ်ဗျာဒီ feature ကဘယ်လိုအလုပ်လုပ်လဲဆိုတော့ဆိုကြပါစို့ဗျာတကယ်ကျွန်တော်အနေနဲ့ဒီရဲ့မြေပုံမှာကျွန်တော်စဆင်းနေဗျာဆင်းဆင်းပြီးချင်းကျွန်တော်အစောပိုင်းမှာပဲတည်သွားတယ်ဆိုရင်တည်တဲ့သူအကုန်လုံးကသူက arena တစ်ခုမှာပို့လိုက်မှာဖြစ်ပါတယ်အဲ့ arena မှာကျွန်တော် fight လုပ်ရမှာပဲဖြစ်ပါတယ်ဗျာအဲ့မှာကျွန်တော်နိုင်တဲ့သူကပြန်ပြီးမှဒီရဲ့မြေပုံနဲ့လာခွင့်ရှိမှာဖြစ်ပါတယ် special helicopter နဲ့ကျွန်တော်ကိုလာချပေးမှာပဲဖြစ်ပါတယ်ဗျာကျွန်တော် teammate ဘက်မှာရှိလဲအနေအောင်လာချပေးမှာဖြစ်ပါတယ်နောက်တစ်ခုကကြည့်မယ်ဆိုရင်ကျွန်တော်တို့စီမှာအစတုန်းကပေါ့ဗျာမတည်ခင်ကျွန်တော်ဘလို့လူတည်ရှိလဲအဲ့လူတည်လဲကျွန်တော်တို့စီမှာရှိမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဗနင်းရောက်တက်သွားလဲအဲ့ဒါကိုလဲသူကကျွန်တော်ဖော်ပြပေးထားမှာပဲဖြစ်ပါတယ်ဗျာပုံမှန်အတိုင်းဆိုရင်တော့တကယ်ချင်းအားလုံးပဲတည်တဲ့အတိုင်းကျွန်တော်အစောပိုင်းမှာတည်သွားတယ်ဆိုရင်တကယ်ချင်းနေဆော့တာကျွန်တော်ထိုင်ရှိရတာတော်တော်လေးပြင်းမှုကောင်းပါတယ်ဗျာဒီရဲ့မြေပုံမှာကြည့်မယ်ဆိုရင်တော့အဲ့လိုမဖြစ်တော့ပါဘူးတကယ်ချင်းတော့သူက arena မှာပို့လိုက်မှာဖြစ်ပါတယ် arena မှာတကယ်ချင်းတော့ဝင်ရင်နိုင်အောင်ဆော့ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော် arena မှာနိုင်သွားတယ်ဆိုရင်တော့ special helicopter နဲ့ teammate ရှိတဲ့နေရာကိုသူကလာချပေးမှာဖြစ်ပါတယ်မြေပုံနဲ့ကျွန်တော်ပြန်ရောက်ရှိလာမှာပဲဖြစ်ပါတယ်ဗျာနောက်ဆိုအရီနာမှာမနိုင်ဘူးဆိုရင်တော့တစ်ခါတည်းကျွန်တော် lobby ရောက်ရှိသွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ကျွန်တော်အနေနဲ့ဒီ feature နဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲကျွန်တော် comment မှာဖော်ပြပေးတော့ဘို့မမိပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာကျွန်တော်ကတော့လုံးဝကိုနှစ်သက်ပါတယ်ဗျာဒီလိုမှကျွန်တော်နောက်တစ်ခုကဒီရဲ့ feature ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ဒီရဲ့ကျွန်တော်တဲကိုမြေပုံမှာပဲတွေးမြင်ရမှာဖြစ်ပါတယ်တခြားမြေပုံမှာတွေးမြင်ရမှာမဟုတ်ပါဘူးဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့ self revive kit ကိုတွေးမြင်ရမှာဖြစ်ပါတယ်ဒါကကျွန်တော်ဘယ်လို feature လဲဆိုတော့လက်ရှိအချိန်တကယ်ကျွန်တော်အနေနဲ့ကြည့်မယ်ဆိုရင် solo ဆိုရဲဆိုရင်ဗျာ knockout queen မရှိပါဘူးဗျာတခါတည်းကျွန်တော်တန်းတီမှာဖြစ်ပါတယ် duo တို့ squad တို့ဆိုရဲဆိုရင်တကယ်ကျွန်တော် knockout ဖြစ်သွားတယ်ဆိုရင်တော့ teammate က line မှာကျွန်တော် revive flow ပေးမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့တကယ်ကျွန်တော်နာမှာဒီကျွန်တော် self revive kit ရှိရဲဆိုရင်တော့ဒီမှာကျွန်တော်ဘယ်သူမှကျွန်တော် revive လာလို့ဆရာမလို့ပါဘူးတကယ်ကျွန်တော်ကိုယ်တိုင်ကျွန်တော် revive flow လို့ရမှာပဲဖြစ်ပါတယ်ဗျာတခါတခါကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ကိုယ်ကကျွန်တော် squad နဲ့ဆိုရဲဗျာကိုယ်ကနည်းနည်းအလန်းအဝေးမှာရှိတယ်ဒီမှာကိုယ်က knockout ဖြစ်သွားတယ်ဒီမှာကျွန်တော်ကိုယ့်ရဲ့ teammate ကလည်းလာကူဖို့အချိန်မရှိဘူးလာကူရအဆင်မပြေဘူးဆိုရင်ကျွန်တော်တို့တခါတည်းအမှ knockout ဖြစ်ရင်လည်းအချိန်ကြာသွားပြီဆိုရင်ကျွန်တော်တည်သွားတာဖြစ်ပါတယ်ဒီလိုမှတကယ်ကျွန်တော်နာမှာဒီက self revive kit ရှိတယ်ဆိုရင်တော့ကိုယ်ကိုယ်တိုင်ကျွန်တော် revive flow လို့ရမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်လုံးဝကိုမိုက်တဲ့ feature ဖြစ်ပါတယ်နောက်ဆုံးတကယ်ကျွန်တော်နဲ့ solo ပွဲဆော့တယ်ဆိုရင်တော့မကိုယ်စီမှာဒီကကျွန်တော် self revive kit ရှိတယ်ဆိုရင်တော့ကိုကျွန်တော် revive flow လို့ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုက squad ဆော့တယ်ဆိုရင်တော့မနောက်ဆုံးများ squad 4ယောက်ထဲမှာတစ်ယောက်စီမှာဒီက self revive kit ရှိတယ်ဆိုရင်တော့နောက်ဆုံး4ယောက်လုံး knock out ဖြစ်သွားတယ်ဆိုရင်တော့မဒီမှာကျွန်တော် team မှာမဟုတ်ပါဘူးတစ်ယောက်စီမှာ self revive kit ရှိတယ်ဆိုရင် akin နဲ့ကိုကိုဆေးကူပြီးမှတခြား teammate တွေကို revive flow လို့ရတာပဲဖြစ်ပါတယ်ဗျာဒ
အဲ့ဆိုတကယ်ချင်းနေအားလုံးပဲတစ်ခုတိထားရမှာတော့ဒီရက်တဲကိုမြေပုံမှာရှိမယ်ဆိုရင်ပေါ့ဗျာ knock out လုပ်ပြီးတာနဲ့ finish လုပ်ဖို့ကအရေးကြီးပါတယ်လုံးဝချောအပါခေါ်ဖို့ကအရေးကြီးသွားပြီဖြစ်ပါတယ်ဗျာဘာလို့လဲဆိုတော့သူ့စီမှာချော self revive kit ရှိတယ်ဆိုရင် तू ကကျွန်တော်တခါတည်းကျွန်တော်ကိုယ်တိုင်ပေါ့ဗျာဒီမှာချော revive flow လို့ရမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ဒီမြေပုံမှာရှိမယ်ဆိုရင်တော့အပါခေါ်ဖို့ကတော်တော်လေးကိုအရေးကြီးသွားပြီဖြစ်ပါတယ်ဗျာဒီလိုမှချောတစ်ခုရှိတာကဘာလဲဆိုတော့ဒီရက် self revive kit ကိုကြည့်မယ်ဆိုရင်တော့ဒီရက်မြေပုံအတွက် exclusive ဖယ်လာတခြားမြေပုံအကုန်လုံးမှာနောက်ထပ်တွေ့မြင်ရမလားဆိုတော့ဒါစောင့်မျှော်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့ vehicle အစ်စ်ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာချော pony ku vehicle ပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်တော့လေးယောက်စီးရတာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တစ်ခုပါရှိလဲဆိုတော့ရှေ့မှထိုင်တဲ့တစ်ယောက်ကပဲသနတ်ပြစ်လို့ရတာဖြစ်ပါတယ်ဗျာနောက်မှထိုင်တဲ့နှစ်ယောက်ကဆိုဘာမှမလုပ်လို့မရပါဘူးကျွန်တော် BRDM လို့ပေါ့ဗျာဒါမှမဟုတ်ကျွန်တော်ဒီမှာအားသာချက်ပါရှိလဲဆိုတော့ကားကကျွန်တော်တော်တော်လေး stable ဖြစ်ပါတယ် speed ပေါ့ဗျာတော်တော်လေးမြန်တာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်နည်းတနတ်အတင်းနဲ့လက်ကိုတွေ့မြင်ရမှာဖြစ်ပါတယ်ပထမတစ်ခုကတော့ K2 ပဲဖြစ်ပါတယ်ဗျာဒါ assault rifle ဖြစ်ပါတယ် 5.56 ကျွန်တော် ammo ထည့်ရတဲ့ rifle ပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော် single burst နောက်တစ်ခုက auto ဒီရဲ့၃ခုနဲ့ပြစ်လို့ရတာဖြစ်ပါတယ်သူ့ရဲ့ damage ကိုကြည့်မယ်ဆိုရင်တော့ 41 ပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ကြည့်ရတဲ့ပုံစံကတော်တော်လေးကိုမိုက်ပါတယ်ဘယ်လိုလာမလဲဆိုတော့ကျွန်တော်စောင့်မျှော်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုတနက်ကိုကြည့်မယ်ဆိုရင်တော့ MK12 တနက်ပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ဒီတနက်ကိုကျွန်တော်အသုံးပြုဘူးကြမယ်ဆိုတာသိကြပါတယ် Levic မြေမုံစော့ဘူးတဲ့တကယ်ချင်းလေးကိုအနေနဲ့ပေါ့ဗျာဒါကျွန်တော် DMR အမျိုးအစားပဲဖြစ်ပါတယ်ဒီမှာကျွန်တော် 8 scope တွေပါတယ်တက်လို့ရတာပေါ့ဗျာကျွန်တော်ဟိုနာပြောတဲ့ K2 ကတော့အများဆုံးကျွန်တော်ဒီရဲ့ assault rifle ဆိုတော့6စားတက်လို့ရတာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ဒီရဲ့ MK12 နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ပထမအဦးဆုံးအချိန် mobile ဘက်ကနေကျွန်တော် PC မှာယူလိုက်တဲ့ဒီရဲ့ကျွန်တော် feature လို့လည်းပြောလို့ရပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်နေဒီမြေပုံကိုကြည့်ကြည့်ပါကျွန်တော်လုံးဝကိုမိုက်ပါတယ်ဗျာအပင်နေအများကြီးကိုလည်းတွေးမြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်အရေးကြီးတဲ့ feature ကဘာလဲဆိုတော့တကယ်ကျွန်တော်နေဒီမှာကျွန်တော်ငှက်တွေကိုလည်းတွေးမြင်ရမှာဖြစ်ပါတယ်ဗျာဆိုကြပါစီဗျာကျွန်တော်တနည်းအားဖြင့်ကျွန်တော်တနက်ပြစ်တန်နေပါတယ်ရှားရတယ်ဆိုရင်တကယ်ကျွန်တော်အဝေးမှာရှိအတန်မချောက်ဆိုရင်တော့ငှက်တွေပါတယ်ပြင်လာမြင်ပြီဆိုရင်အဲ့နေရာမှာကျွန်တော်လှုပ်ရှားမှုရှိတယ်အဲ့နေရာမှာတနက်ပြစ်နေတယ်အဲ့နေရာမှာကျွန်တော်ရန်သူရဲ့လှုပ်ရှားမှုတွေရှိတယ်ဒီလိုမှတကယ်ကျွန်တော်တီးရမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာတနည်းအားဖြင့်ကျွန်တော်လှုပ်ရှားမှုတွေရှိတယ်တနက်ပြစ်တန်နေကြားတယ်ဆိုရင်ကျွန်တော်ငှက်တွေကပြင်လာဖြစ်ပါတယ်တကယ်ကျွန်တော်ငှက်ပြင်လာမြင်လာတဲ့ဒီပိုင်းနဲ့ဒီနေရာမှာကျွန်တော်လှုပ်ရှားမှုရှိတယ်ဒီနေရာမှာကျွန်တော်ကြည့်မယ်ဆိုရင် fight ဖြစ်နေတယ်ဆိုတော့တီးလို့ရည်ပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တာတော့ဒီကကျွန်တော် Tego Map နဲ့ပတ်သက်ပြီးမှလုံးဝ exclusive feature တွေကိုဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ဒီကမြေပုံနဲ့ပတ်သက်ပြီးမှပေါ့ဗျာဒီက feature နဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲကျွန်တော် comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်ဆုံးတကယ်ကျွန်တော်အနေနဲ့ဒီလိုပုံစံပေါ့ဗျာ update တွေကိုကြည့်ကျင်နေဒီက PC နဲ့ပတ်သက်ပြီးမှဒီလိုပုံစံ latest feature တွေကိုကြည့်ကျင်နေဆိုရင်တော့ဒီကကျွန်တော် Player Unknown Battleground YouTube channel official YouTube channel ရှိပါတယ် subscribe လုပ်ထားလို့လည်းရပါတယ်ဗျာဒီလိုမှကျွန်တော်ဒီက official channel ရဲ့ link ကိုကျွန်တော် description မှာဖော်ပြပေးလိုက်ပါမယ်တကယ်ကျွန်တော်အနေနဲ့အဲ့ရနေတွားရင်မှလည်း channel ကို subscribe လုပ်ပြီးမှတကယ်ကျွန်တော် latest video တွေကိုကြည့်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုပြောစရာရှိတာ mobile မှာကျွန်တော်ဘယ်အချိန်တွေ့မြင်ရမလဲဆိုတော့ပြောစရာရှိပါတယ်ဒါကတော့ကျွန်တော် mobile မှာတွေ့မြင်ရမှာဆိုတော့သိကြပါတယ်ဒါပေမဲ့အချိန်တော့ကျွန်တော်တော်တော်လေးစောင့်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီ video လေးကတော့ဒီလောက်ပါပြန်ဒါဆိုတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ